အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကျွန်မဖျက်ပြပေးခြင်းနဲ့ဝိထုတူလေးကတော့ဆရာမခမရေးသားထားတယ်ရှာပြားကအရာသာဆိုတဲ့ဝိထုတူလေးဖြစ်ပါတယ်ကျွန်မနဲ့တူနားဆင်ခံစားကြည့်ပါရှင်ရှာပြားကအရာသာအမဝန်ခွဲအိမ်ရောက်သွားခြင်းကဆောင်းတွင်နေခင်းကြည့်ပင်မဲ့ချို့ကိုမှချွေးပြိုက်ပြိုက်ကြနေပြီ။အတန်ငယ်ဝေးသောကမှတ်တိုင်မှလမ်းလျှောက်လာရသဖြင့်မောနေသောချို့ကအိမ်내တန်းဝင်တော့ပဲအိမ်ရှိကကုံစုံဆိုင်ကလေးမှကျမ်းမြင်ပေါ်မှာပဲခြေပြေးလက်ပြေးထိုင်ချလိုက်သည်။ချို့တယောက်ထဲလား။ကလေးတွေဘာလို့မခေါ်ခဲ့တာလဲ။တယောက်ထဲလာတာတော့မောလိုက်တာမှရဲ့။ဝမ်ခွဲမအီနှုတ်ဆက်စကားကိုတုံ့ပြန်နေရင်နေမင်းချိုးမျက်လုံးကအိမ်ဆိုင်ကလေးဤမျက်နှာစာတွင်တွဲလွဲချိတ်ထားသောခမဲမဲလုံလုံအထုပ်လေးတွေစီရောက်သွားသည်အမအဲ့ဒါကြာသီးချောက်လေးတွေလားအေးမမရွာကထည့်ပေးလိုက်တာလीအမစကားဆုံဆုံချင်းချိုးကထိုထုပ်လေးနာဖြတ်ခနဲရောက်သွားသည်အမချိုးတထုပ်စားမယ်နော်ဟေးမောလာတယ်လေပြောသေးတယ်ဖြည်းဖြည်းလို့ပါချိုးရဲ့အမစကားကြောင့်ချိုးတို့နှစ်ယောက်လုံးရှိမိကြသည်ချိုးကအမကိုစကားမပြန်တော့ပဲကြာသီးကြောက်လေးများထည့်ထားရာပလတ်စတစ်အိတ်ကိုကိုက်ဖောက်ခါကြာသီးကြောက်မမမဲမဲလေးတစ်လုံးကိုထုတ်ယူလိုက်သည်ချိုးတို့တရေစာဖြစ်စားနေကြတော့ကြာခွက်ထဲမှကြာသီးအလုံးလေးတွေကိုထုတ်ယူကာနေလန်းထားသောထိုးပစ္စည်းလေးများကိုစူးစိုက်ကြည့်ရင်ချိုးငိုင်းတွေ့နေမိသည်ညမမစားတတ်ဘူးလားကြာသေးကိုထောင်းလိုက်ကြိုက်ချလိုက်လေအိမ်တွင်းမှထွက်လာသောအမလက်ကချိုးငိုင်းတွင်နေမှုကိုမြင်တော့ဒီလိုကြံပေး၏ချိုးကရှက်ကန်းကန်းရီမောမိသည်ကြာသေးကြောင့်များမတွေ့ရတာကြတော့ဘလို့စားရမှန်းတော့မသိတော့ဦးမဝါရဲ့ချိုးသည်စကားဆုံးသည်နှင့်အမလက်မဝါပြောသလိုကြာသေးကြောင့်ကိုအပေါ်အောင်အံသွားနှစ်ခုကြာထောင်းလိုက်ထဲကအားကုန်ဖိကြိုက်ချလိုက်သည်တောက်အမလီမာလိုက်တာအလွန်မာကြောသောအထီးတွေဖြင့်ကြာသီးကြောက်ကတောက်ခနဲနှစ်ချမ်းကွဲသွားတော့ဖြူဖွေးသောအတွင်းသားလေးနှစ်ချမ်းပေါ်လာသည်ညီမချူအလေမှာခက်စင်းစင်းအပင်ပေါက်လေးရှိတယ်အဲ့ဒါကိုဖယ်လိုက်အဲ့ဒီအပင်ပေါက်လေးကခါးတယ်ဟာမမလေးအဲ့ဒီခါးတာလေးကကောင်းတဲ့ဥစ္စာချူကြီးအကုန်လုံးရောပြီးဝါးစားလိုက်ခါးတက်တက်နဲ့စိမ့်စိမ့်လေးတစ်ကောင်းတာအမကြီးစကားကိုအမလက်ထိုးသွင်းဝင်ပြောတော့အမကြီးကကြောင်အန်းဖြစ်သွားပြီ။ဟင်?အင်းဟုတ်တယ်။တချို့ကအဲ့ဒီအခါရသားလေးကိုမှကြိုက်တယ်။ဟုတ်ပြောသည်။ချိုးကတော့အလေမှခါသောအစင်းရောင်အပင်ပေါက်လေးကိုဖယ်လိုက်သည်။အဖြူရောင်အစံလေးနှစ်ခုကိုသာခက်ခက်ခဲခဲဖယ်ထုတ်ယူလိုက်ပြီးရင်ခုန်စွာဝါလိုက်၏။အပါနှစ်ပေါင်းများစွာဝေးကွာနေခဲ့ရသောဒီရသားကချိုးစိတ်ခံစားမှုတွေကိုပါလှုပ်လှုပ်ရှားရှားဖြစ်စေသည်။တီဟိုစေးလိုစိတ်မြင်မဲ့တီဟိုစေးလိုမနူးညံ့သောဒီရတာကချို့ဘဝအကွေအချို့တစ်ခုအတွင်မှအမတ်တရားပစ္စည်းတစ်ခုဖြစ်နေခဲ့သည်လေချို့မေမေကျောင်းဆရာမတာဝန်ကျသောရွာကလေးစီပြောင်းရွှေ့စားရက်အတွင်မှာတော့ကချို့သည်မေမေနှင့်လိုက်မသွားသေးပဲဖေဖေဘက်မှအဖိုးဖွားများနှင့်တူမြို့ပေါ်ကအင်ကြီးမှကျန်ရည်သည်ထိုစားတဲ့နှစ်ကုံတော့မှမေမေရှိရာရွာကလေးမှမမေကျောင်းတွင်နေဖို့ရွာကလေးစီအပီးလိုက်နေဖြစ်သည်မြို့သားဖေဖေကတော့ရွာမှာတလဲမြို့မှာတလဲပေါ့ဖေဖေတို့ကရွှေလောင်းသုံးခွဇာတိဖြစ်သည်ဇာတိရဲ့ရွာမှာဆွေမျိုးသားချင်းများဖေဖေတို့ရှိရာအလဲလာလျင်သူတို့ဒေသထွက်ကုန်ငပီငချောင်းများပြင်ကြာသီးကြောင်များပါလာတတ်သည်ဖေဖေမြို့မှာနေခြင်းဧည့်သည်လာလျင်ချိုးတို့စီဖေဖေပြန်လာ၌ကြာသီးကြောင်တွေပြန်ပါလာမည်ဖြစ်သည်လုံဝန်သောခေါမမကိုကိုညက်ကြတဲ့ထဲကထောက်ခနဲ့အတမ်းမြည်အောင်ဖေဖေကခွဲပြီးနေကြအလေကခါသောအပင်ပေါက်စင်စင်လေးကိုတည်တည်ချမ်းချမ်းဖဲထုတ်ပြီးအဆန်ဖြူဖြူလေးတွေကြီးတန့်တန့်ရွေးပြီးကြွေးတော့ကြာသီးကြောက်မမစင်စင်ကိုချိုးရို့မှားသောတေးစာကကြာသီးကြောက်ပင်ဖြစ်သည်ကြာသီးကြောက်ကစားရတာတော့ကောင်းပါရဲ့ခွဲရတာတိတ်လက်ဝင်တာဒီမှကြည်စမ်းဖေဖေလက်မှာကိုညံ့နဲ့ညံ့မိတဲ့ဒဏ်ရာကြီးပဲဖေဖေကအတန်နီလန်နေသည့်ဒဏ်ရာတွေပြခဲ့ပေမဲ့ချိုးတို့မောင်နှမတို့တွေက
တနာရကောင်းမှမသိခဲ့ပေ။ပါလာတော့ကြာသေးချောက်ထုံမကုန်မချင်းဖိဖိနာမဝိုင်းကဖိဖိဖန်နီပေးမိအသားကြီးတက်တက်ကြာသေးချောက်အဆန်တန်တန်လေးတွေကိုစိတ်ရှည်လက်ရှည်ဆောင်စားရကြသည်။ကြာသေးချောက်ကမာသည့်အပြင်အခွန်ကလုံလုံချုံချုံမို့ကိုညံ့နေမယ်အလွယ်တကူညှက်ခွဲ၍မရရပေ။ချိန်သားလွဲသွားလျင်ကြာသေးချောက်ကလေးကချော်ထွက်ကလက်ကိုပင်ညှက်မိတော့သည်။ဒါပေမဲ့ချိုးရိုးကဖေဖေလက်ကဒဏ်ရာတွေကိုတနာဖို့ညှာတာဖို့ထက်ကြာသေးချောက်အသားလေးကိုတထောက်ထောက်ဝါရဖို့ကိုပိုစိတ်ဝင်စားခဲ့သည်။ထိုရသက်တပတ်မှာတော့ဖေဖေကရွာရှိအိမ်တွင်ရက်အတော်များများရှိနေခဲ့သည်။မိမိကြောင်ပေးရက်တွင်ဖေဖေနှင့်မိမိအိမ်မှအတူထွက်သွားကြတာချိုမှတ်မိသည်။နေ့လယ်ကျတော့ဖေဖေနှင့်မိမိအတူတူပင်ပြန်လာ၏။ဖေဖေကကစားနေသောချိုကိုခေါ်ကပေါင်မော်တွင်ထိုင်စီပြီးစကားပြော၏။ချိုးကသမီးကြီးဆုံးဆိုတော့မောင်လေးနဲ့ညီမလေးကိုကူးဆိုင်နော်။ဖေဖေကဒီလိုမှားနေကြမို့ချိုးကထထူးဆန်းဆန်းမခံစားမိပါ။ဖေဖေကခလေးလေးကောင်းငင်ကအင်းဟုဖြေသည်။ဒါဆိုပြန်လာရင်ကြာတိကျယူခဲ့နော်။ဖေဖေကခလေးလေးပင်ကောင်းငင်ပြန်သည်။ဒီတခါအင်းသင်ကပိုလို့ပင်လေးပင်နေတယ်လို့ပင်ဖေဖေအိမ်မှထွက်သွားတော့ချိုးတို့မောင်နှမတွေတိုင်းမင်းကလှမ်းဩကြသည်။ဖေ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 ကမန်းကရန်လှည့်ကြည့်တော့တန်မြိုင်အော်ပြန်သည်ကြာသေးကြောက်ဖေဖေကအဝေးမှခက်သွက်သွက်ကောင်းငင်ပြသည်သို့သောဒီနေ့ထိဖေဖေရောကြာသေးကြောက်ပါချိုးရို့မောင်နှမတို့တွေထံပြန်ရောက်မလာခဲ့တော့ပါအဲ့ဒီတော့ကဖေဖေနဲ့မိမိကတရားဝင်ကြားရှင်းပြီဖေဖေကချိုးတို့မောင်နှမတွေကိုအပီးလာနှုတ်ဆက်တဲ့နေ့ဆိုတာချိုးတော်တော်အသက်ကြီးမှသိရတယ်ချိုးမများသည်ဂယုနာရိတ်လွှမ်းသောမျက်ဝန်းများဖြင့်ချိုးအားငေးမောကြည့်နေကြသည်ချိုးကလည်းပြုံးနေမိတော်လဲတုံခတ်ဆဲအတန်ဖြင့်စကားဆက်မိပြန်သည်ချိုးငငယ်ကကြာသေးချောက်ကိုသိကြိုက်တာကြိုက်ဆိုဖေဖေကအခွန်မာတွေကိုလည်းဖဲပြီးညောင်ကားတွေကိုလည်းဖဲပြီးတာကိုအဆန်စင်စင်လေးကြီးတက်တက်အလွယ်တကူစားခဲ့ရတော့ကြိုက်တာပေါ့အဲ့ဒီတော့ကအခုလိုအခွန်မာကြီးကိုကိုယ်တိုင်ကြိုက်ခွဲအညောင်ခါခါကိုကက်ကက်တက်တက်ဖဲပြီးအဆန်ဖြူဖြူကိုပဲခက်ခဲရင်ရင်ဖဲစားရမယ်ဆိုရင်ကြာသေးချောက်ကိုကြိုက်ချင်မှကြိုက်မှာချိုးမာများကချိုးကိုငေးကြည့်နေကြဆဲဖြစ်သည်အမလကချိုးဘွားလည်းနော်ဟုအဘိဓမ္မာဆန်ဆန်ရေရွတ်ပြီးအမကြီးကမိကွန်းထုတ်၏ဒါဖြင့်ချိုးကကြာသေးချောက်တွင်မြင်တော့ချိုးဖေဖေကိုလွှမ်းသွားတာပေါ့ဟုတ်လားချိုးကလေးလေးနက်နက်ဖြစ်ခြင်းသဖြင့်စကားလုံးစဉ်းစားရသေးသည်ဖေဖေကိုလားဟိုတုန်းကအလွဲတကူအဆန်ကြီးစားခဲ့ရတဲ့ကြာသေးချောက်ကိုလားအဲ့ဒီတော့ကဘွားကိုလားမသိပါဘူးစိတ်ထဲမှာတမျိုးတော့ခံစားရတာအမှန်ပဲ။မဟုတ်ပါဒီတစ်ခါလူကြုံရှိရင်ချို့ကိုလည်းကြာသေးချောင်မှာပေးအောင်နော်။အမလက်ကခေါင်းသွက်သွက်ညင်ကသူ့ဆိုင်မှာတင်ထားသည့်ကြာသေးချောက်ထုပ်တွေအားလုံးကိုပါဖြုတ်ပေးလိုက်တော့ချို့ကလွမ်းစွတ်ပျော်ရွှင်စွာဖြင့်အိတ်ထဲထည့်ယူလာခဲ့သည်။ချို့အဲ့ဒီအသေးချောက်တွေကိုတွားနဲ့ကြိုက်နေတယ်ဟုတ်လား။ကိုကိုကသူ့ပစက်တွင်မှကြာသေးချောက်အလုံးလေးကိုအလန်တကြားထုတ်ရင်ဒီလိုမျိုးတော့ချိုးကသွားများကြမှကြာသေးချောက်ကိုအားနှင့်ဖိကိုက်ချလိုက်ရင်တပြိုင်တည်းမှပင်ခေါင်းနှိမ်ပြလိုက်၏တလောက်မာရာကြီးကိုတတောက်တောက်နဲ့ကိုက်နေတော့ချို့သွားပြီးပျက်စီးကုန်မှာပေါ့တလောက်ခက်ခဲရင်ရင်ပင်ပင်မမှန်ဟာကြီးကိုစားမနေပါနဲ့ချို့ရဟုတ်ညာညာကောင်းတာလည်းမဟုတ်ဖဲနဲ့ချို့ကခင်မုန်းတဲ့စကားကိုကောင်းဆိုးမတုံ့ပြန်ပေမဲ့ကြာသေးချောက်တွေကိုတတောက်တောက်ကိုက်ဝါနေတော့မင်းဖြစ်၏တကယ်လေချို့သွားရီနာလာပြီကြာသေးချောက်ထဲကအဆန်ဖြူဖြူလေးဤမမစိမ့်စိမ့်အရသာကိုကြိုက်ပင်မယ်ခါရတာကိုမကြိုက်တာကြောင့်ခါတော့အညောင်စိမ့်စိမ့်လေးကိုစိတ်ရှည်လက်ရှည်ဖဲထုတ်ရသေးသည်ကိုကိုကချို့ကိုစိတ်ပြက်လက်ပြက်နှင်ကြီးကဘီရိုအန်ဆွဲတဲ့ထည့်ထားသည့်ပလာယာကိုထားယူ၏ပြီးတော့ကြာသေးချောက်ကလေးတွေကိုညှက်ခါအားနှင့်ဖိခွဲပေးသည်ပလာယာဤဒီဆောက်ပုံကကိုညှက်လို့မဟုတ်တာကြောင့်အထဲမှအဆန်ဖြူဖြူလေးတွေကကြည်ကုန်၏
ကိုကိုကရောနှောကြေကုန်သည့်အခွန်မာတွေအညောင်ခါစိမ့်စိမ့်လေးတွေကြားမှအဆန်ဖြူဖြူလေးတွေကိုရွေးထုတ်ခါစာရွက်ဖြူတစ်ရွက်ပေါ်တင်ပေး၏ကိုကိုဖန်နီးပေးသည့်ကြာသေးချောက်အဆန်ဖြူဖြူလေးတွေကငငယ်တုန်းကဖေဖေကုန်းညက်နှင့်ညက်ပေးခဲ့သောကြာသေးချောက်လိုအချမ်းလိုက်ကလေးတွေမဟုတ်ပါချိုကကြေနေပေမဲ့စိတ်မြဲဖြစ်သည့်ကြာသေးချောက်အဆန်လေးတွေကိုဝါရင်ငငယ်ကဝါခဲ့ဘူးသည့်ကြာသီးကြောက်ရတာကိုပြန်စင်စားနေမိသည်ကြိုက်သည်ဟူသောသတ်မှတ်ချက်တစ်ခုမှလွဲလျင်အရတာကမရေရာတော့ပါခုလောလောဆယ်မှာလေကြာသီးကြောက်စားရတာကိုနှစ်သက်နေသေးတာကတေချာနေပြန်သည်ထောင်လိုက်ကြိုက်ချလိုက်လीအဲ့ဒီခါရာလေးကမှကောင်းတာကြာသီးကြောက်ကိုတထောက်ထောက်ဝါရင်အမများစကားသံတွေကိုလည်းပြန်ကြားရောင်းသေးသည်ဖေဖေဤခလေးလေးအင်းတန်နဲ့တွက်တွက်ခေါင်းနှိမ်ပြခဲ့သောနောက်ဆုံးခေါင်းနှိမ်လေးတွေကိုမြင်အောင်သေးသည်ဖေဖေကွန်ညက်တန်တခွက်ခွက်ကိုလည်းတရေရသေးသည်ကိုကိုကတော့စိတ်မရှိပါတလုံးမှအကောင်တိုင်းအဆန်ထွက်မလာတော့ကြာသီးကြောက်ဆယ်လုံးခန့်ခွဲပြီးချိန်မှာတော့ပလာယာကိုအန်ဆွဲတဲ့ပြန်ထည့်ပြီးဒီလိုအစားစာကိုများမမတ်မောမောစားတဲ့သူကရှိသေးတယ်ဒီလိုရေရွက်ကထွက်သွားတော့ကိုကိုကြောပြင်ကိုကြည့်ကချိုးပြုံးမိ၏ချိုကတော့ချိုဆွဲလန်းသောအရာသာမမစိမ့်စိမ့်လေးစားရဖို့ရည်ကြာသေးကြောက်အခွန်မမကိုပါးရီသွားရီကျင်ကနေနေအောင်ကြိုက်ခွဲနေမြဲပင်အခါရသာမပါချင်တာမို့အထဲကအခါညောင်စိမ့်စိမ့်လေးကိုလည်းစိတ်ရှည်လက်ရှည်ဖဲ့ထုံမြဲအခွန်မကတ်နေသည့်အဆန်ဖြူဖြူလေးကိုလည်းတန်ချောင်းချွန်ချွန်လေးတစ်ခုဤအကူကြီးဖြင့်ခဲခဲရင်ရင်ကော်ယူနေမြဲပင်စင်လုံးချောအဆန်ဖြူဖြူလေးရပြီဆိုရင်တော့မာစိမ့်စိမ့်ထိုးဆန်လေးကိုထောက်ခနဲထောက်ခနဲနေအောင်တစိမ့်စိမ့်ဝါရင်ချိုကကုကုကိုသဘောကျကကြေနက်စွာပြုံးမိနေအောင်ဖြစ်သည်ရွှေမြူတီဇွန်လ2002နာစင်ပေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်။ကောင်းသောနေ့လေးဖြစ်ပါစေရှင်။